လက်ရှိကတော့ကျွန်တော်တင်နန်းနေပုံမှန်ပြားဖြစ်တယ်ပေါ့เนาะပြီးတော့လိုရုပ်ရှင်ကားရဲ့အတွက်မင်းသမီးတွေအတွက်အထည်လေးချုပ်ပေးဖြစ်နေပါတယ်ခင်ဗျာမြန်မာအိုက်တယ်မှာကျတော့ကျွန်တော်အဲ့ဒီမှာမြန်မာအိုက်တယ်မှာက stylish swan ပေါ့เนาะ swan เนี่ยခင်တော့သူအကူညီတောင်းတဲ့အချိန်လေးချုပ်ပေးဖြစ်တယ်ပေါ့เนาะပြီးတော့အင်းများဖြူကြိုက်တော့ပေါ့เนาะအင်းများဖြူအတွက်တော့ပို့ပြီးတော့ချုပ်ပေးဖြစ်တယ်ခင်ဗျာဘယ်လိုပုံမျိုးလဲဆိုတော့သူတို့themes တစ်ခုချင်းစီပေါ့နော်ဒီတပတ်မြန်မာလို့ဆိုမယ်ဆိုမြန်မာပုံစံလေးတွေချုပ်ပေးဖြစ်တယ်ပြီးတော့အဲ့လိုအဲလို country style ဆို country style လေးတွေပေါ့နော်သူနဲ့ live ဖက်မဲ့ပုံစံလေးတွေချုပ်ပေးဖြစ်ပါတယ်ခင်ဗျာအေးများဖြူတော့ကတော့2 round ပေါ့နော်တက္ကသိုလ် round မှာကြတော့မြန်မာပုံစံလေးပေါ့နော်ပြီးတော့အဲ country week မှာကြတော့အဲ့လို country fashion လေးပေါ့နော်အဲ့ပုံစံလေးဖန်တီးပေးထားပြီးတော့သူတို့မြန်မာဝတ်စုံတွေနဲ့အရင်ရိုက်တဲ့အချိန်တိုင်းမြန်မာဝတ်စုံလေးဖန်တီးပေးဖြစ်ပါတယ်ခင်ဗျာသူတို့လောက်ပြရလေသူငငယ်သူငငယ်လေးရဆိုကြရအားပေးတာပေါ့နော်သူအတန်လို့ကြိုက်တယ်ပြီးတော့သူပုံလေးလဲချစ်စရာလေးပေါ့နော်အခုအဲသူတကယ်ပွဲကြီးပြိုင်နေတဲ့အချိန်လဲသူ့ကိုကြိုက်တယ်ပေါ့နော်ဝင်လာလဲရစီချင်တယ်ဆိုတော့သူဝတ်စုံလေးတွေချုပ်ရင်ပျော်တယ်ပေါ့နော်ပင်ပန်းဝင်ခံပြီးတော့တေးချားလေးချုပ်ပေးပါတယ်ခင်ဗျာမြန်မာအိုက်တယ်ကသူတို့အစီအစဉ်မစခင်ကြရသူတို့ချုပ်ပေးတာဆိုတော့အပတ်တိုင်းတော့ကြီးဖြစ်တယ်အကယ်၍အလုံးမအိုင်းအောင်မှပြန်ပြီးတော့ပေါ့နော် live တွေပြန်ပြီးတော့ကြီးဖြစ်ပါတယ်ခင်ဗျာအင်းများဖြူစိတ်ဝင်စားလဲဆိုတော့သူဆဆိုကြရတော့ကြိုက်တာပေါ့နော်သူအတန်လေးကိုလည်းကြိုက်တယ်ပြီးတော့အလိုဟန်ပန်အမူယာလေးလည်းကြိုက်တယ်ပြီးတော့အခုတော့ဘော်တွန်းနှစ်ခါထိုင်နေရပြီပေါ့နော်ဒါပေမဲ့လည်းကြိုက်ပါတယ်အဲပို့ပြီးတော့ဝန်နာဆိုလည်းသူ့ကိုရစေချင်တယ်ပေါ့နော်ပြီးတယ်အဲအဲ့လိုတော့မပြောလဲပြီးတော့ပြီးတယ်ပေါ့နော်သူတက်အဲဗုတ်ပေးဖြစ်ပါတယ်ခင်ဗျာအဲ့လိုကြတော့နှစ်ဦးနှစ်ဖက်ပေါ့နော်သူတို့ဘက်ကလည်းဆန္ဒရှိအောင်မှအဲကိုကလှုပ်ပေးချင်နိုင်တဲ့လှုပ်ပေးလို့မြောက်ပေါ့နော်သူတို့ဘက်ကလည်းအဲလိုလာလာနဲ့အကူညီတောင်းတာတို့ပူပေါင်းလှုပ်တာတို့ဆိုရင်တော့လှုပ်ပေးဖြစ်မှာပါခင်ဗျာသူကြငယ်သေးတော့ပေါ့နော်သူတို့ယူသားတယ်ပြီးတော့ကြိုးစားတယ်အရန်ကြိုးစားတယ်ပေါ့နော်ပြီးတော့ပါရမီလည်းရှိတယ်ပေါ့သူအတန်ကြားတာနဲ့နားထောင်လို့ကောင်းတယ်ပေါ့နော်အဲ့ဒါကြောင့်ဖြစ်လဲဖြစ်စေချင်ပါတယ်လူပြောမှာသူ့ fan ဖြစ်သွားလို့ပေါ့နော်သူ့ကိုကြိုက်တဲ့အတွက်ကြောင့်တော့ဝင်နိုင်ရစေချင်တာပေါ့ပြီးတော့အတန်လည်းတကယ်ကောင်းတယ်ပြီးတော့အဲ့လိုချစ်မွေးပါတာပေါ့နော်ချစ်မွေးလေးလည်းပါတယ်တကယ်လည်းပါမယ်ရှိလို့ဝင်နိုင်ရစေချင်ပါတယ်ခင်ဗျာဘာချုပ်ပေးဖို့လို့ရှိရနောက် themes တွေကြံသေးတာပေါ့နော် themes တော့မူတည်ပြီးတော့ဘာ week တွေလာမလဲမသိသေးတော့တေချာတော့တက်အပ်ပြောလို့မရသေးဘူးပေါ့နော်သူလာမဲ့ week တွေပေါ့မူတည်ပြီးတော့ချုပ်ပေးဖြစ်ရင်ဖြစ်မှာပါခင်ဗျာဘယ်လိုတေချာချုပ်ပေးဖြစ်လဲဆိုတော့themes ဆိုမူတည်ပြီးတော့သူတို့ themes ထွက်ရင်တော့တေချာဒီဇိုင်းစဉ်းစားတာပေါ့နော်ပြီးတော့သူနဲ့ live ဖက်မဲ့ဒီဇိုင်းလေးတေချာစဉ်းစားရတယ်ပြီးတော့စင်ပေါ်မှာကြောက်လည်းအရင်ငုံမနေအောင်လို့ပေါ့နော်နည်းနည်းလေးပေါ်လွင်အောင်လို့တေချာအယောင်တွေရွေးတယ်ပိတ်စာသားတွေတေချာရွေးပြီးတော့ဖန်တီးပေးဖြစ်ပါတယ်ခင်ဗျကိုပိုင်ဒီဇိုင်းရလို့တော့မဟုတ်ဘော stylish နဲ့တိုင်ပင်ရတာပေါ့နော်သူတို့ကလည်းသူတို့လိုချင်တဲ့ဟာကိုပြောတယ်ကိုကလည်းကိုလှမ်းမဲ့ထင်တာလေးတွေနှစ်ယောက်တိုင်ပင်ပြီးတော့ဖန်တီးပေးဖြစ်တာပါခင်ဗျအဲမြန်မာအိုက်ဒီယာတော့ကောင်းတာပေါ့နော်အခုလူတွေစိတ်ဝင်စားဆုံးတခြင်းဆိုပြိုင်ပွဲတစ်ခုပေါ့နော်အဲအဲ့ဒီကနေပြီးတော့မှတကယ်အဆိုကောင်းတဲ့အဆိုရှင်တွေပေါ်ထွက်လာလို့လဲအဲဝမ်းသာတယ်ပေါ့နော်ပို့ပြီးတော့လဲသူတို့အောင်မြင်စေချင်ပါတယ်ခင်ဗျအဲဆက်ပြီးအားပေးကြပါအပတ်တိုင်းကိုဖုတ်ပေးကြပါပေါ့နော်မြန်မြန်ဖုတ်မှသူဝင်နာဖြစ်မှာပေါ့နော်